Okay, TBH Labs ကနေကြိုဆိုပါရစေဒီနေ့ကတော့ပိုးချောင်ကောင်နောက်ထပ် episode တစ်ခုဖြစ်ပါတယ်မြန်မာနိုင်ငံ price to performance ဆိုတော့အရန်ကိုကြိုက်တာဆိုတော့ကျွန်တော်ကခင်ဗျားတို့အရန်ကိုကြိုက်တဲ့ price to performance ဆိုတာကြီးကိုအရန်ကြီးတွေပေးမယ်ပေါ့နော်ဆိုတော့အရန်ကြီးတွေပေးဖို့အတွက်အရန်ကောင်းတဲ့ဖုန်းကတော့ Mizu ရဲ့ 16T ဖြစ်ပါတယ်ဒီဘူးထဲမှာပါအခုမှကျွန်တော် unboxing ဆက်လုပ်မှာဆိုတော့လုံးဝ first impression လေးတွေမြင်တွေ့ရမှာဖြစ်ပါတယ်ကြော်ညာလေးပြီးရင်ပေါ့Oppo Reno 2 Reno 2F quad camera zoom into imagination Okay ဆိုတော့ဘူးလေးကိုဖွင့်ကြည့်လိုက်အောင်ဘူးလေးကိုဖွင့်ကြည့်လိုက်တဲ့အခါမှာတော့ဒီ unit ကိုကျွန်တော်ကိုပံ့ပိုးပေးထားတဲ့ DPA aware of China purchasing agent ပဲဖြစ်ပါတယ် DPA ဆိုတဲ့ရှေ့ကောက်က Dean ဖြိုးအောင်ပါ Dean လား Dane လားတော့မသိဘူးမှားသွားရင် sorry ပါဘရိုကြီးဆိုတော့သူ့ရဲ့ page ကိုလည်းကျွန်တော် description ထည့်ပေးထားပါမယ် description ထဲမှာ link ထည့်ပေးထားပါမယ်အရန်ကိုရှာလိုက်ကြအဲ့ဒါဘလုံးမမရဘူး okay ဆိုတော့ဆက်လိုက်အောင်ဟိုကပို့မှုပုံစံကတော့เนาะ short လို့မရဘူးတော့က double wrap ပါတယ် double wrap ပြီးတော့ port တစ်ထပ်ပါတယ်အဲ့ port ကိုဖယ်လိုက်မယ်ဆိုလို့ရှိရင် Mizu ရဲ့ 16T ဖြစ်ပါတယ်အမက်ရေးထားတာလေးကအနှစ်ကလေးကျန်ဖောင်လေးမှာဟိုကလေသူက reflective ကိုတွေ့လို့nice okay ဆိုတော့ Mizu 16T ကိုမှကျွန်တော်တို့ဒီနေ့ unboxing လုပ်မယ့်ကောင်က 6GB RAM 128GB storage နဲ့ပါ100% DCI P3 တဲ့ဆိုတော့ဒီဖုန်းကဘာဖြစ်လို့ပေါ်ချောင်ကောင်းစီးရင်နဲ့ဝင်တာလဲဒီဖုန်းကလေ flagship SoC တုံးထားတဲ့ဖုန်းတွေထဲမှာကျွန်တော်တို့ဈေးအသက်သာဆိုမြင်ဘူးတဲ့ကောင်ပါပဲဒီလိုမျိုးသက်သာတဲ့ဟာကိုကျွန်တော်တို့ဘယ်တော့မှမြင်ဘူးလဲဆိုတော့ Xiaomi Mi 5နော် Xiaomi Mi 5တုန်းက Snapdragon ထွက်ချင်းဈေးကြီးတယ်သူတော့မှသူတော့မထွက်ချင်းဈေးကြီးဒီကောင်ထွက်ချင်းကိုဈေးသက်သာတာဆိုတော့ကြည့်လိုက်ရအောင်ဆိုတော့ကျွန်တော်ကအဓိကပေါ်ချောင်ကောင်းဆိုတဲ့အတိုင်းပဲထုံးစံတိုင်းပဲကျွန်တော်ကပေါ်ပြီးတော့ခြောင်ပြီးတော့ကောင်းတဲ့ဟာတွေကိုလည်းပြောရတယ်ဆိုတော့လေအားနည်းချက်တွေကတော့အနည်းနဲ့အများရှိမှာပဲဆိုတော့ကျွန်တော်ကဒီနေ့ဗီဒီယိုအားနည်းချက်ရှာကြည့်ချင်တာဒီနေ့ဗီဒီယိုမှာတခါတည်းအားနည်းချက်တွေ့သွားရင်တွေ့သွားမတွေ့သွားလို့ရှိရင် review နဲ့ထပ်ပြီးတော့အားနည်းချက်ထပ်ရှာမယ် Okay ဆိုတော့ဖုန်းကိုကျွန်တော်နောက်မှကြည့်လိုက်မယ်နော်ဖုန်းလေးကိုအောက်မှာခဏချထားကြမယ်ဆိုတော့ကျွန်တော်တို့ဒီမှာ accessory box ပါတယ်အဲ့ဒီ accessory box ထဲမှာကျိုးရဲ့ adapter ရပါတယ် 18W adapter ဖြစ်ပါတယ် 18W fast charging adapter out of the box ပါဆိုတော့ကျွန်တော်ခုနကစကားပြတ်သွားတာရှိတယ်ဈေးသက်သာတယ်ပေါ့နော် flagship SoC နဲ့ကိုဘာ SoC နဲ့ကိုဘယ်လောက်နဲ့လဲပေါ့ Snapdragon 855နဲ့ပါဈေးက4သိန်းဝန်းကျင်ပါ4သိန်းဝန်းကျင်ပါရှုံမို့တော့ကောင်းလာပြီဒီဖြည်းဖြည်းနဲ့လေတိတ်ပြောဖို့မကောင်းတော့ဆိုတော့ကျွန်တော်သတိထားမိတာတစ်ခုရှိတယ်သူ့ box မှာပါတာဒါအကုန်ပဲဒါအကုန်ပဲဆိုတာလေစာရွက်စာတမ်းနေ theme injector 2တွေဒါတွေတော့ပါတာပေါ့ဒါပေမဲ့ဟို cover အကြည့်လေးပါလေးတော့မပါဘူးစေနာမရှိဘူးလေကိုကိုပဲသုံးနဲ့ငကြက်ဆိုတော့ဝေးပဲထုတ်လိုက်တော့ကဒီဘူးဒီအပေါက်ထဲကနေပြီးတော့ဒီဘူးကိုထုတ်လိုက်တာအခုအဲ့ဘူးကိုအဲ့အပေါက်ထဲပြန်ထည့်တာထည့်လို့မရတော့ဘူး physics တော့ပဲကွာကဲဆိုတော့ဖုန်းကိုကင်ကြည့်လိုက်တဲ့အခါမှာတော့ဖြင့်ဘာတော့ကင်မရာမှာကတ်ထားသေးတယ် Okay nice LTE mobile phone assembled in China designed by Meizu or LDE city မလို့ Okay ဆိုတော့ဒါတော့ Meizu ရဲ့ 16T ဖြစ်ပါတယ်အရှောင်လေးကတော့အနှစ်ကျတယ်ခင်းအောင်လေးကင်မရာ3လုံးပါတယ်အလဲကတစ်လုံးကိုအနီအောင်လေးနဲ့ကွင်းပေးထားတယ်ဆိုတော့ Meizu 16ဆိုတဲ့ဟာကိုအားလုံးပဲသိကြမယ်အတိုင်းပဲပေါ့နော် Meizu 16ဆိုတာအရင်ကထွက်ပြီးသားပဲဆိုတော့16 version တွေကလည်းမျိုးထွက်ပြီးသားဆိုတော့သူ့ပုံစံဘယ်လိုနေမလဲဆိုတော့အားလုံးပဲသိပြီးသားဖြစ်မှာပါရှေ့မှာသွား notch မပါဘူးပြီးတော့ full screen လည်းမဟုတ်ဘူးဒါပေမဲ့ဗျာသူ့ရဲ့ချင်းရဲ့ notch ရနှစ်ခုစလုံးကညီတူမျှတူလောက်ပဲဆိုတော့ကြည့်ရတာအဆင်ပြေတယ်မိုက်တယ် choose your region နဲ့ United States ပဲလာမပြောနဲ့
5G 5 GHz ပေါ်တယ်ဒီလားဆိုတော့ဒီကောင်မှာသုံးထားတဲ့ UI က Flyme OS ပါဆိုတော့ဒါတော့ Meizu ရဲ့ UI တချို့တော့ hardcore fan တွေရှိတယ် Meizu hardcore fan တွေပေါ့နော်သူတို့တွေကတော့ကြိုက်ကြတယ်ဒါပေမဲ့ကျွန်တော်တို့ကတော့မကြိုက်ဘူး fingerprint စမ်းကြည့်မယ်အရန်တော့မမြင်ဘူးဒါပေမဲ့ first gen နေလောက်လဲမစုပ်ပြတ်ဘူးပေါ့နော်ဆိုတော့ဒီဖုန်းကိုကျွန်တော်တို့ဘာမှဝယ်လို့ရမလဲဆိုတော့မိကုံလေးတစ်ခုမေးစရာရှိတယ်ဒီဖုန်းကိုစိုက်နေမှာလဲတော်တော်များများမှာတော့တွေ့ရမှာမဟုတ်ဘူးဘာလို့လဲဆိုတော့ Meizu ကမြန်မာနိုင်ငံမှာနည်းနည်းတက်ဆုပ်နေတဲ့အနေအထားမျိုးရှိတယ်ဆိုတော့အဲ့ဒါမျိုးတွေ့ရမှာမဟုတ်ဘူးဒီကောင်ကိုကျွန်တော်ကဘယ်ကနေမှားထားလဲဆိုတော့တရုတ်ကနေပြီးတော့ဓာတ်ရိုက်မှားထားတာပါဘယ်ကနေမှားလို့ရတယ်ဆိုတော့ကျွန်တော် description ထဲက link ရှိတယ်အဲ့ဒီ link ထဲမှာတွားကြည့်လိုက်အဲ့မှာတွားမေးလိုက်ဈေးနှုန်းတွေပါလေတခါတည်းညှိလိုက်တခါတည်းဝယ်လိုက် okay ဆိုတော့ကျွန်တော်တို့ body ဘိုင်းကိုပြောအောင် body ဘိုင်းကတော့ flagship phone တစ်လုံးနဲ့လုံးဝမတူဘူး Meizu 16 လုံးကတော့ဒီထက်ပိုမိုက်သေးတယ်အများကြီးဒီ 16T မှာ short ထားတယ်အဲ့ဒါတော့သိတာတယ်တိတတ်တာကို short ထားတယ်16လုံးကအဲ့လိုမျိုးမဟုတ်ဘူးနည်းနည်းပြန်လက်နဲ့ကန်ရတာလေးအနှစ်ကြတယ်ဒီကောင်းမှာအဲ့လိုမဟုတ်ဘူး plastic phone အနောက်မှာလက်ရဘလီဘလော့နဲ့ပေးပွားနေတာပဲစင်ပြေဘူး plastic ကလည်းပေါ်တာခလုတ်တွေနှိပ်ရတာတော့မဆိုးပါဘူးဒါပေမဲ့လက်ထဲမှာကန်ရတဲ့ weight ကတော့တော်တော်လေးအဆင်ပြေတယ် weight distribution လေးလည်းကောင်းတယ်ဗန်နဲ့တိတ်မကောင်းဘူးကွာဘယ်လောက်တော့ရှိတယ်ဟောအတင်းတက်အောင်ကန်တော့ရတာပေါ့နော်ဆိုတော့ဒီကောင်းရဲ့ weight က183 gram ရှိတယ်ပေါ့တယ်လို့ပြောလို့ရတယ်ဘာဖြစ်လို့လဲဆိုတော့သူ့မှာတုံးထားတဲ့ plastic body ကြောင့်ရယ်နောက်တစ်ချက်ကသူ့မှာပါတဲ့ battery ကြောင့်ရယ်ပါသူ့မှာပါတဲ့ battery က4500 mAh ပါ4500 mAhကို190 gram မကျုံဆိုတာဒါတော်တော်လေးချီကျူဖို့ကောင်းတယ်လေးစားတယ်ကျွန်တော်အနေနဲ့ပထမအဆုံးမကြိုက်တာတော့သူ့ရဲ့ UI ပဲကြိုက်ဘူးအရာတိုင်းကကြီးနေတယ် UI က well laid out ဖြစ်တယ်လို့မခံစားရဘူးပြောမယ်ဆိုဗျာမျက်စိနောက်တယ်ပေါ့နော်တိတ်မလှဘူးပေါ့ကျန်တဲ့ functionality ဘိုင်းတွေတော့မပြောလို့ပါဘူး okay ဆိုတော့ camera လေးစမ်းကြည့်အောင် double click power to quickly start apps ဆိုတော့သူ့မှာ camera 3 လုံးပါတယ်ရိုးတစ်လုံး white တစ်လုံးမနေ့က white ရိုက်မယ်လေ white ပါတယ်လို့ငါသိထားတယ်လေဟာအော်မလေးဟာ white ကိုသူက zoom slider ထဲမှာမထည့်ထားဘူးတက်အပြင်မှာတစ်ချက်ထက်နှိပ်ရတယ်ခလုတ်အဲ့ UI ကိုမကြိုက်ဘူး Realme 5 Pro တုန်းကလားမသိဘူးအဲ့ကောင်တုန်းကလည်းကျွန်တော်အဲ့လိုပဲပြောခဲ့တယ်ကြိုက်ဘူးအဲ့ဒါကြီးဆိုပါတော့3လုံး macro တစ်လုံးရိုးတစ်လုံး white တစ်လုံးပါ result တွေကတော့ကျွန်တော်အခုရိုက်ကြည့်တဲ့လောက်ကတော့ white ကတော်တော်ဝဲဆွဲတယ်ရိုးလည်းဝဲဆွဲတယ်ကျွန်တော်ပြောတာကြီးပဲတော့နားမထောင်နဲ့ပုံစံတွေကြည့်ပြီးဆုံးဖြတ်ကြပါဆိုဒီကောင်းရဲ့ဈေးက4,900,000 ဝန်းကျင်လောက်ရှိမယ်6128ကိုမဆိုးဘူးလို့ပြောလို့ရရင်ရမှာပေါ့ဒါပေမဲ့ flagship တစ်လုံးအနေနဲ့တော့ဘယ်ဒီနဲ့မှမကောင်းဘူးဆိုတော့သူ့ရဲ့ screen ကိုကျွန်တော်တို့က100% DCI P3 ဘာညာလို့တော့တွေးလိုက်တာပဲဒါပေမဲ့ UI ကြောင့်မဲလာတော့မသိဘူး display ကိုကောင်းတယ်လို့လုံးဝမခံစားရဘူးနောက်တစ်ချက်ကတော့ထုံးစံတိုင်းပဲ haptic feedback မကောင်းဘူး4D ကန်နဲ့ပြောလို့ပြောအရင်တော့မဆိုးလောက်ဆိုးတော့ဆိုးတယ်အရင်သာမဆိုးတာပေါ့နော်ပြီးတော့နောက်တစ်ချက်ထူးဆန်းတာဒီကောက်မှာ stereo speaker လည်းပါတယ်အောက်မှာ 3.5mm jack လည်းပါတယ် okay ဆိုတော့ခင်ဗျားသာဆိုလို့ရှိရင်ဒီကောင်ကိုပေါ်ချောင်ကောင်းလို့တတ်မှတ်လားဒီလောက်ဆိုလို့ရှိရင်လုံလောက်ပြီလားဒီထက်2သိန်းဝန်းကျင်လောက်ထပ်ပိုစိုက်လိုက်ပြီးတော့ Realme X2 Pro လိုမျိုး 855 Plus နဲ့ 90Hz နဲ့ကောင်တွေကိုရွေးမလား comment ထဲမှာတစ်ချက်ဝေရောက်ဆွေးနွေးသွားလို့ရပါတယ်နောက်နေ့မှတွေ့တာပေါ့ဆိုတော့အခုမှသတိရတယ် Redmi K20 Pro PI လုံးနေရတယ်အဲ့ဒီဈေးဝန်းကျင်တွေပဲခင်ဗျားတို့ဆိုလို့ရှိရင်ဒီကောင်ကိုရွေးပြစ်မလား K20 Pro ကိုရွေးပြစ်မလား comment ထဲမှာကျွန်တော် popcorn နဲ့အတူစောင့်နေပါမယ်နောက်နေ့မှတွေ့တာပေါ့